မင်္ဂလာပါအခု chapter 4က lesson 4 force motion and resonance beat frequencies noise exposure limits energy and momentum in waves နဲ့ intensity of a waves ဒီအရာတွေကိုသွားမှာဖြစ်ပါတယ်အခုအရင်ဆုံး force motion အကြောင်းကိုသွားပါမယ်အဲ force motion and resonance ပါဒီထဲမှာ force motion ဆိုတာကအခုဒီပုံမှာပြထားတဲ့အတိုင်းပါပဲဒီပုံမှာပါဝင်တဲ့ mass m ရှိတဲ့ရာဝတ္ထုတစ်ခုကို spring တစ်ခုနဲ့ချိတ်ဆွဲထားပြီးတော့သူ့ကို vibrate frequency f0 နဲ့တုံ့ခါနေပါတယ်အခုဒီပုံဒီမှာရှိတဲ့ mass m ရှိတဲ့ရာဝတ္ထုလေးကအပေါ်အောက်သူ့ဟာတုံ့ခါနေတဲ့ခါမှာသူ့ရဲ့ frequency ကို natural frequency မူလ frequency f0 နဲ့တုံ့ခါနေပါတယ်အဲ့ဒါလေးကိုဒီ system ကြီးတစ်ခုလုံးဒီအပေါ်ကချိတ်ဆွဲထားတဲ့တန်ကြီးအပါဝင်ဒီတန်ကနေပြီးတော့ထပ်မံပြီးတော့သူ့ကို frequency f နဲ့ထပ်ပြီးတုံခါလိုက်မယ်ဆိုရင် push back and forth with a periodic force with frequency f အခုဒီပုံကနေပြီးတော့ထပ်ပြီးတော့ system တစ်ခုလုံးကို f နဲ့တုံခါလိုက်မယ်ဆိုရင်ပထမဒီမှာရှိနေတဲ့ motion frequency natural frequency f0 နဲ့တုံခါနေတဲ့ motion ကိုအခု system ကြီးတစ်ခုလုံးကနောက်ထပ် frequency driving force frequency f နဲ့ထပ်မံပြီးတော့အားဖြည့်ပေးလိုက်မှာဖြစ်ပါတယ်အဲ့ဒီအချိန်မှာ system ကြီးတစ်ခုလုံးမှာမူလတုံ့ခါမှု amplitude ထက်ပိုမိုကြီးမားတဲ့ amplitude ပြောင်းလဲသွားသော amplitude နဲ့တုံ့ခါလာမှာဖြစ်ပါတယ်ဒီလိုရွေ့ရှားမှုမျိုးကို force motion လို့ခေါ်မှာဖြစ်ပါတယ် suppose a mass spring system having some natural frequency or vibration f0 spring system လေးတစ်ခုကမူလ frequency f0 နဲ့တုံ့ခါနေတဲ့ဒီ system လေးတစ်ခုကို push back and forth သူကဒီပုံမှာတော့အပေါ်အောက်ပါအပေါ်အောက် with the periodic force with frequency f ထပ်ပြီးတော့ကြိမ်နှုန်း f ရှိတဲ့ frequency နဲ့အပေါ်အောက်ထပ်မှန်ပြီးတော့ system လေးတစ်ခုလုံးကိုရွေ့ရှားမယ်ဆိုရင် this system will vibrate at the frequency f of the driving force system လေးတစ်ခုလုံးဟာထပ်ပြီးတော့သူကမူရင်းamplitude ထဲပြောင်းလဲသွားတဲ့ amplitude နဲ့တုံ့ခါမှာဖြစ်ပါတယ် this type of motion is referred to as force motion e ရွေ့ရှားမှုမျိုးကို force motion လို့ခေါ်မှာဖြစ်ပါတယ်အဲ့ဒါဆိုရင်ဒီ force motion နဲ့ပတ်သက်ပြီးတော့နောက်ထပ်နမူနာလေးတစ်ခုကိုစဉ်းစားကြည့်ပါမယ်အခုဒီပုံလေးမှာကြည့်ပါမယ်ဒီပုံလေးမှာဓာတ်လေးတစ်ခုကိုလွှဲနေတဲ့ပုံမှာဓာတ်လေးတစ်ခုလွှဲတဲ့အခါမှာဒီပုံနှစ်ပုံမှာဘယ်ဘက်ကပုံမှာပြတဲ့အတိုင်းဓာတ်လေးဟာသူ့ရဲ့ natural frequency f0 နဲ့သူကလွှဲနေမှာဖြစ်ပါတယ်အဲ့ဒီအချိန်မှာ driving force တွေနဲ့နောက်ကလူကြီးတယောက်ကဒီဓာတ်လေးကိုတွန်းပြီးလွှဲပြီးမှာဖြစ်ပါတယ်အဲ့ဒီလိုတွဲတဲ့အခါမှာအကယ်၍များဒီဘယ်ဘက်ကပုံအတိုင်းသူကငကိုလွှဲနေတဲ့ကြိမ်နှုန်းအတိုင်းပဲနောက်က driving force ကကြိမ်နှုန်းကတူးမယ်ဆိုရင်တော့ဒီသူ့ရဲ့ဓာတ်ကိုလွှဲတဲ့လွှဲချင် amplitude ကတိုးလာမှာဖြစ်ပါတယ်အဲ့လိုမတူဘဲနဲ့ဓာတ်ဟာလွှဲတဲ့ကောင်တွေပြောင်းပြန်ဒီမှာအသက်ရောက်မယ်ဆိုရင်တော့ဒီဒန်းရဲ့လွှဲချက်ဟာသိပြီးတော့ရက်သွားမှာဖြစ်ပါတယ် amplitude ကျသွားမှာဖြစ်ပါတယ်ဒါကြောင့်မလို့မူရင်း vibrate လုပ်နေတဲ့ system တစ်ခုဟာသူ့ရဲ့မူရင်း frequency natural frequency f0 နဲ့တွားနေတဲ့အချိန်မှာ driving force ရဲ့ frequency f ဒီကောင်တွေနှစ်ခုတကယ်လို့သာတူညီမယ်ဆိုရင်သူကပို့ပြီးတော့အားကောင်းတဲ့ရွေရှားမှုမျိုးဖြစ်လာမှာဖြစ်ပါတယ်အဲ့ဒါမျိုးကို resonance လို့ခေါ်တာပါ the amplitude of the motion reaches a maximum ဒီရွေရှားမှုရဲ့ amplitude လွှဲချက်ဟာ reaches a maximum အများဆုံးတန်ဖိုးတစ်ခုကိုရောက်ရှိလာမှာဖြစ်ပါတယ် when the frequency of the driving force ရဲ့ frequency အပေါ်ပုံမှာပြောတဲ့ f ပါ is equal to the natural frequency of the system မူလမူရင်း frequency natural frequency f0 နဲ့တူသွားရင်သူက amplitude အများကြီးဖြစ်လာမှာဖြစ်ပါတယ်ဒီမှာ f0 is called the resonant frequency of the system ဒီ system ကြီးတစ်ခုလုံးလွှဲတာကမူရင်း frequency f0 တိုင်းလွှဲနေမှာဖြစ်ပါတယ်အဲ့ဒီ frequency ကိုတော့ resonant frequency လို့ခေါ်မှာဖြစ်ပါတယ်ဒီအခြေအနေမျိုးမှာရှိတဲ့ဒီအနေအထားမျိုးကို resonant ဖြစ်တယ်လို့ခေါ်မှာဖြစ်ပါတယ်ဒါကြောင့် the amplitude of the motion reaches a maximum when the frequency of driving force equals the natural frequency of the system f0 is called the resonant frequency of the system and at this condition the system is said to be in resonance အခုဒါလေးဟာ
resonant force motion ကြောင့် ဖြစ်ပေါ်လာတဲ့ resonant အကြောင်းလေးကို နမူနာလေးပြောတာဖြစ်ပါတယ် အဲ့ဒီ resonant စီ ဖြစ်ပေါ်လာတာနဲ့ ပတ်သက်ပြီးတော့ အဲ့တော့နောက်တစ်ခုကတော့ ဒီမှာရှိတဲ့ pendulum အတွဲလေးဖြစ်ပါတယ် pendulum ဆိုတာ ချိန်နည်းများဖြစ်ပါတယ် အခုဒီမှာ pendulum များကိုချိန်ဆွဲမဲ့စင်လေးတစ်ခုရှိပါ ဒီစင်လေးမှာရှိတဲ့ horribeck က တန်လေးမှာ pendulum လေးတွေ ချိန်စည်းလေးတွေချိန်ဆွဲသွားမှာဖြစ်ပါတယ်အခုဒီမှာချိန်စည်းလေးစုစုပေါင်း၄လုံးရှိပါတယ်ချိန်စည်းတွေချိန်ဆွဲထားတဲ့တန်ဘီမ်လေးကတော့ဒီဘီမ်လေးဟာတန်လေးဟာသူကဖက်ဆေဘယ်ဘီမ်ဖြစ်ပါတယ်ဖက်ဆေဘယ်ဘီမ်ဆိုတော့သူကကွေးညွတ်နိုင်တဲ့ဘီမ်လေးတစ်ခုဖြစ်ပါတယ်သူကအတောင့်အမာမဟုတ်ပါဘူးသူကအပြော့ဖြစ်ပါတယ်အဲ့ဒီချိန်မှာအကယ်၍သာ if the pendulum is set up into oscillation ဒီပုံတွေကပန်ဂျူလန်အေးစက်တပ်အင်တူအော်စီလေးရှင်းဒီပုံတွေကပန်ဂျူလန်အေးလေးကိုဆွဲပြီးတော့ oscillate ဖြစ်အောင်လွှဲလိုက်မယ်ဆိုပါဘူးအဲ့လိုလွှဲလိုက်မယ်ဆိုရင် only pendulum c ပုံမှာပါတဲ့ pendulum c အဲ့ဒီကောင်က whose length is the same as that of a a နဲ့ဒီအလျားချင်းတူတဲ့ pendulum c ဖြစ်ပါတယ်အခုဒီနှလုံးကိုပြောတာဖြစ်ပါတယ်ဒီနှလုံးမှာအဲ့တော့အကယ်၍တဲ့ဒီပုံထဲမှာပါတဲ့နော် pendulum a ကိုဆိုတော့ oscillate လုပ်မယ်ဆိုရင်ဒီ pendulum a တို့ b တို့ c တို့ d တို့ချိန်ဆွဲထားတဲ့ beam ကြီးက flexible beam အဲ့တော့ဒီမှာဖြစ်လာတဲ့ oscillation ကြောင့်ဒီ flexible beam ကနေပြီးတော့ကျန်တဲ့ pendulum တွေကိုလည်းပဲ oscillate ဖြစ်စေမှာဖြစ်ပါတယ်အဲ့တော့အဲ့လိုဖြစ်တဲ့အခါမှာသူကအဲ့ဒီထဲမှာသူကဒီ pendulum c တစ်ခုကပဲမဖြစ်မှာဆိုရင် amplitude အကြီးနဲ့ပိုကြီးမားတဲ့ amplitude နဲ့လွှဲမှာဖြစ်ပါတယ် ကျန်တဲ့ pendulum b နဲ့ pendulum d တို့ကတော့သူ့ရဲ့ oscillation amplitude ဟာ သေးငယ်မှာဖြစ်ပါတယ်အဲ့တော့အဲ့ဒီအနေအထားမျိုးကိုဒီ a နဲ့ c က resonant ဖြစ်တဲ့ဝင်ကြတယ်လို့ခေါ်ဆိုမှာဖြစ်ပါတယ်ဒါလေးကိုအခုဒီမှာ လက်တွေ့ပြုလုပ်ထားတဲ့နမူနာလေးတစ်ခုနဲ့ကြည့်နိုင်ပါတယ်အခုဒီမှာ pendulum အဖြစ်ဝါရှာပြားလေးတွေကိုအပေါ်က flexible beam ဒီမှာကြိုးတန်းလေးနဲ့ချိန်ဆွဲထားတာဖြစ်ပါတယ်အဲ့တော့ဒီဝါရှာပြားလေးတွေဟာ pendulum လေးတွေဖြစ်ယူဆမှာဖြစ်ပါတယ်သူတို့ကချိန်စည်းလေးတွေလိုပါပဲအခုဒီပုံမှာ ကြည့်မယ်ဆိုရင်ဒီမှာရှိနေတဲ့ဒီဝါရှာပြားလေးတွေထဲကနေပြီးတော့ဝါရှာပြားတစ်ခုကိုအခုလို oscillate လွှဲလိုက်တာဖြစ်ပါတယ်အဲ့လိုလွှဲတဲ့အခါမှာကျန်တဲ့ဝါရှာပြားလေးတွေဟာသူတို့ဟာလွှဲနေတော်လဲပဲဒီထဲမှာလွှဲကျယ်အများဆုံးကတော့ဒီဌာနဲ့တူတဲ့နောက်ဒီဘက်ကတစ်ခုဖြစ်တဲ့ဒီဝါရှာပြားလေးဖြစ်ပါတယ်အဲ့ဒီဝါရှာပြားလေးကကျန်တဲ့ဝါရှာပြားလေးနဲ့စာရင် large amplitude နဲ့လွှဲနေတာဖြစ်ပါတယ်ဘာဖြစ်လို့ဒီအလျားတူတဲ့ ချိန်စည်းလေးဟာ large amplitude နဲ့လွှဲတာလဲဆိုရင်သူဟာ pendulum a နဲ့ resonate ဖြစ်လို့ဖြစ်ပါတယ်ဒါလေးဟာ resonance အကြောင်းနမူနာလေးတစ်ခုဖြစ်ပါတယ်အဲ့လိုပါပဲเนาะအတန်လိုက်နေနေပတ်သက်ပြီးတော့သူတို့ resonance ဖြစ်တဲ့အကြောင်းဝင်ကြတဲ့အကြောင်းကိုဝိုင်းဖက်ငွေလေးတစ်ခုနဲ့စမ်းသပ်ကြည့်နိုင်ပါတယ်အဲ့တော့ a wine glass shattered by the amplified sound of human voice wine ခေါ်လေးတစ်ခွက်ဟာလူတွေရဲ့ human voice အသံနဲ့အဲ့ဒီအသံ amplify မူလဗဇက်ကပြောလိုက်တဲ့အသံထက်ပိုကျဲသွားတဲ့ amplify လုပ်ထားတဲ့အသံနဲ့ဖန်ခွက်လေးတစ်ခုကိုကွဲသွားစေနိုင်တယ်လို့ပြောတာပါအခုဒီမှာအဲ့ဒီလိုလုပ်တဲ့နမူနာလက်တွေ့လေးတစ်ခုကိုပြပါမယ်ဒီပုံမှာကြည့်ရင်ဒီမျိုးသမီးဟာဖန်ခွက်ရဲ့ wine ဖန်ခွက်လေး wine glass ရဲ့အပေါ်နှာခမ်းနားမှာကပ်ပြီးတော့ အသံ voice on လာဖြစ်ပါအဲ့လိုအော်တဲ့အခါမှာအကယ်၍မြန် ဒီ voice သူကသင့်လျော်တဲ့ voice တခုเนาะ frequency ချိန်လုံးတခုရှိမယ်ဆိုရင်အခုပုံမှာမြင်ရတဲ့အတိုင်းပါပဲဒီဖန်ခွက်လေးကလူရဲ့အသံနဲ့ကွဲထွက်သွားတာကိုမြင်ရမှာဖြစ်ပါတယ်အဲ့တော့ဒီဟာလေးကိုဒီမှာတော့အသံကိုတော့ထည့်မထားပါဘူးနားဆူမှာဆိုလို့ပါအဲ့တော့ကိုယ့်ဟာသာကိုလက်တွေ့လောက်ကြမယ်ဆိုရင်လည်းပဲဒီပုံမှာပြထားတဲ့အတိုင်းဖန်ခွက်အကွဲစရီမှန်မှဆိုတဲ့အတွက်မျက်မှန်တော့တတ်ထားသင့်ပါတယ်ဟုတ်ပြီအဲ့တော့ဒါဘာဖြစ်လို
ยีเท่าบ่าเนาะจีเยกูป้ายเนี่ยเสร็จပြီးတော့ဒီဘက်ကခွက်တစ်ခုတည်းနဲ့လေဗယ်ချင်းချိန်ထားတယ်အဲ့တော့အဲ့ဒီချိန်မှာအကယ်၍သာဒီညာဘက်ကခွက်ကိုအနေနဲ့ရွှေ့မယ်ဆိုရင်ဒီထဲမှာရှိတဲ့ဘယ်ဘက်ကဒီရက်ဆိုနန့်ပြုံးမှာရှိတဲ့ဒီလေဗယ်ကလည်းပြောင်းသွားမှာဖြစ်ပါတယ်ဒီလေဗယ်ပြောင်းသွားရင်ဘာပြောင်းသွားတယ်လဲဆိုရင်ဒီရေလေဗယ်အထက်မှာရှိတဲ့အဲရ်ကော်လမ်ဆီအလ
Note net, dead at jar, water levels, Sima, Tuha, then jay jar, Pibale, Dinia Mataka Java, first resonema, not a kata Java, me, the second resonema. Okay, water level good, save your charm, Pambuniale, a she epim, such as one as we, not a pain it then, jay long va jarred than the pain than look home up Pibale, I then the wood, that resonem, fourth resonem, Sadapin, the only wood. The resonant sound will be heard at several different water levels. The jelong jelare than the resonant sound, hainan ya. Hainan suraga, mula, chile than te, jelarawa. Dido hainan than you, letri maleve, abjima, twine mare, uma, apchen, sing urego. ကောင်းစိုက်ပြီးအော်လိုက်လို့ရှင်အသံဟာကိုအော်တဲ့အသံတဲ့ဟိမ့်လာတဲ့အသံမျိုးပါအဲ့တော့ဘာဖြစ်လို့ဟိမ့်လာတာလဲသူကအမ်ပလီကျူပိုလာလို့အသံကျဲလာတာဖြစ်ပါတယ်အမ်ပလီကျူဘာဖြစ်လို့ပိုလာတာလဲရက်ဆိုနန့်ဖြစ်နေလို့ပဲဖြစ်ပါတယ်အခုဒီမှာဒီရက်ဆိုနန့်ဆောင်းဝဲဘီဟတ်အက်ဆေဗရယ်ဒီဖရန့်ဝါတာလေဗယ်စ်ဒီဟိမ့်လာနေကိုတော့ဒီဖရန့်လေဗယ်စ်ဒီမှာအချိန်မကကြားမှာဖ
Adhan ha, Turu jya ma la, Jeje jya ma la, Jye long wa jya ma pibare. Ari chay ma, Adhan ni gu, Di juni kwa ka, Paus ka pibo la re Adhan ni. Aogu sene lan ye, Yine me oti bi, Abo bian de la re lan ye, Resonan pibwa vi, Pibwa re chay ma, Turu bheni ya ma pibdaro, Patama aku di ma tak jen pibme, Nau takha di jen ma pibme. Di ilia, Di ilia takhu, Abo a lia ne, Di auchi ilia takhu, Di lihat aku baru koma rono proper lens lu koma wa, hari ini mah line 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 reinforced RPB mah sebare, alu RPB MBQ, no, niara biro di zane go jalan ni zane jam mah sebare. In this way inilah apa the resonance is obtained for multiple reinforcement. Inilah apa, no, resonance ini niara obtained sebola jam mah sebare. Pegangan ini malu, multiple reinforcement, tekunya, multiple taka reinforcement, apa je jenis ni, apa bola jarak, apa barai. Atau resonance produce when an empty note is found near the open end, a note is found near at the close end. Di mana resonance pada kamera, bagaimana pada jarak. Empty note ga, bagaimana pada solusi, open end apa barai. Atau solusi. เป็นเรื่องส่งมาภาษีอาหมาลงสูงสิ่งที่เป็นเรื่องส่งเลยฮะภาษีเรื่องเดียบเป็นนกสีเรื่องเดียบเป็นบ้างอะไรเช่นจะมาตัวไลน์ไลน์เนี่ยไลน์เนี่ยกดที่ท่านนี้วิโรจน์เจริญมาเป็นบ้างเลยเกี่ยวกับดีเลียฮะจาร์เรก้านกเนียเนี่ยอันดีนกเนียกูไม่อยากเห็นเนี่ยที่จาร์เรก้าเลียตะคุกพี่เนาะเส้นไลน์เนี่ยเดลไลน์นู้นสิกดที่คนนี้มันจะเดือดจะเอามือลูกตัวกูตะคุกตะคุกอาเป็นยังไม่อยู่ในมาวูอันนั้นสิ resonance are produced when an empty note is formed near the open end and a note is formed near at the close end. Hori awesome ujiya ma pshibare, wada leves ka nouna kwadi pshite chay mawe, tuwa hengza miya uja ma pshibare. Elazo, dibongwa ni sinla jiya oma, aku dibongwa ni jime zoe, dali go toki lai, dali ha, di first resonance, second resonance, jare ma shide, leali pshibare, aku dibongwa ni jiba me, di leali di first resonance, second resonance, aku jare ma shide, lea, the distance between, two successive resonances. Kaya shido resonance kujare ma shide liali chibare. Di liali uji yin apu oga amagale ve dali ha nova oga amagale nova chibare. Arasu yin di liali the distance between two successive resonances di the distance between two successive notes ne tudu ve chibare. Aro kaya shide non kuja ma shide kwa ui di el ka balau shide le su yin shima pyoge biwa bi Eri dua line layar ya, tuwe eri si guru lambda yang tu cipar. Jadi, amlo diga ni dia macam ni. The distance between two successive resonances is equal to r is equal to lambda yang tu sura lego di siapa cipar. Kudali lego di bi no, not sebilo resonance naga, no. Kalau dia macam cipar, then usah umah mabahwe me dari gu nale bodo di sini cakli lego. Loudness and pitch in sound waves. Adhan lain ni maa pshipo ni de. Loudness. Dojen jie jien adhan jie mu bo. Pitch sura gara adhan su o o u. Jio la pshipa le. Hobi ero. Adhan lain ni maa. Begong balut lain miwa adhan jie la bido. Balut lain miwa adhan doze le. Dali gu sinza maa pshipa le. Ero. Dali ya. Nau maanan zi yo maa babi me. Kuchay maa. Jau maa miya. Made in nengu bian do la pshipa le. Akuri maa. Adhan lain na kuu po bia tha wa le. Apoa lain na oka lain na chi ba. Pe lain na amplitude miya ba da le. Lain miya na gong. Apoa lain na amplitude miya ba. Ari amplitude miya re lain miya di. Adhan lain miya di. Thuru ha. Adhan jay ma pshipa le. Da jau mo lo. Imagine greater amplitude. Greater sound loudness ba. Amplitude miya le le. Adhan ha jay le le pshipa le. Ara di bong na bong ma. Bebonga adhan jere bong ne suye. Amplitude miyare apua bong di adhan jere bong pshibare. Adhan lain ye adhan doje gu tiji ye. Bhaagu di wu lu baadhe. Thru ye amplitude kluye je gu diya ma pshibare. Amplitude miyare le greater amplitude.
greater loudness အသံကကြေးလေးလေးဖြစ်ပါတယ်နောက်တစ်ခုက pitch လို့ခေါ်တဲ့အသံအဆူအအောကိုပြောတာဖြစ်ပါတယ်အဲ့တော့ pitch ကတော့အသံဆူးတာအသံအောတာတချို့အသံဆူးဆူးလို့နဲ့အကျယ်ကြီးအော်လို့လည်းရတာအသံဆူးပေမဲ့တိုးတာလည်းရှိတာအသံဆူးတာအောတာကဒီ loudness နဲ့မဆိုင်ပါဘူးအသံဆူးတာအောတာကဘာနဲ့ဆိုင်လို့ဆိုရင်အဲ့ဒီအသံလိုင်းမှာရှိတဲ့ကြိမ်နှုန်း frequency နဲ့သက်ဆိုင်တာဖြစ်ပါအခုဒီ line line ရဲ့ပုံကိုကြည့်အပေါ်ပုံနဲ့အောက်ပုံပါအဲ့တော့အပေါ်ပုံကသူကကြိမ်နှုန်းပုံများပါလေ line စိတ်ပါအောက်ကပုံက amplitude တူတော်လဲအနိုင်မြင့်တူတော်လဲပဲသူကလိုင်းကျဲလို့ amplitude နဲပါအဲ့ဒီချိန်မှာဘယ်အသံကအသံ pitch ပိုမြင့်တယ်လဲအသံပိုဆူးတယ်ဆိုရင် frequency များတဲ့ကောင်ကအသံပိုပြီးတော့ pitch မြင့်မှာဖြစ်ပါတယ်ဒါကြောင့်မလို့ greater frequency greater pitch လို့ခေါ်တာဖြစ်ပါတယ်အခုဒီပုံနှစ်ပုံမှာအပေါ်ပုံကပဲအသံပိုဆူးပြီးတော့ pitch များတာဖြစ်ပါတယ်ဒါလေးတွေသိထားဖို့လိုပါတယ်နောက်ထပ်ဒီမှာသိဖို့လိုတာတစ်ခုကတော့interference of wave လိုင်းတွေတစ်ခုနဲ့တစ်ခုထပ်တဲ့အခါမှာဖြစ်လာနိုင်တဲ့အနေအထားတွေပါ။အဲတော့လိုင်းတစ်ခုမကလိုင်းတွေထပ်တဲ့အကြောင်းကိုစဉ်းစားရမှာဖြစ်ပါ။ဒါတွေကိုလိုင်းတစ်ခုနဲ့တစ်ခုရောသွားတဲ့ကောင်တွေထပ်သွားတဲ့ကောင်တွေကို force motion မှာ first oscillation frequency f0 ပြီးရင် second oscillation frequency f အဲ့ဒါပြီးရင် resonance အဲ့ဒီမှာလည်းပဲဒီ wave တွေတစ်ခုပေါ်တစ်ခုထပ်ပြီးတော့ရောပြီးတော့ဖြစ်လာတဲ့အကြောင်းကိုပြောခဲ့ပါလေ။အဲ့လိုက်နေထရင်ဖြစ်နိုင်တဲ့အခြေအနေလေးနှစ်ခုကိုတော့ကျောင်းသားများသိစဉ်တွေပေါ်ပြတော့မှာဖြစ်ပါတယ်။လိုက်နေတစ်ခုနဲ့တစ်ခုထပ်တဲ့အခါမှာနှစ်မျိုးဖြစ်နိုင်ပါတယ်။နံပါတ်1အမျိုးအစားကတော့ constructive interference လို့ခေါ်ပါတယ်။နောက်တစ်ခုကတော့ destructive interference ပါ။တစ်ခုနဲ့တစ်ခုနဲ့ construct နဲ့ destruct နဲ့ပြောင်းပြန်ဖြစ်ပါတယ်။ interference ဆိုတာကတော့လိုက်ထက်တာကိုပြောတာဖြစ်ပါတယ်။အခုဒါတွေကိုလေ့လာဖို့အတွက်ပထမလိုက်နှစ်လိုက်ကိုစစစားပါမယ်။အခုအပေါ်ဒီပုံလေးမှာline line အပေါ်ပေါ်ပြထားတာဖြစ်ပါဒီ line line ကိုကြည့်မယ်ဆိုရင်အပေါ် line နဲ့အောက် line နဲ့မှာအပေါ် line ခုံးစင်မှာလဲအောက်က line ရလဲခုံးမှာပဲအပေါ် line ခွက်သွားတဲ့အချိန်မှာလဲအောက်က line ရလဲပဲခွက်သွားတာတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီဟာတွေကအဲ့ဒီလိုကိုက်ညီနေလို့သူတို့ကိုဝင်ကြနေတယ်လို့ခေါ်ပါတယ်အဲ့တော့သူ့ကို in phase လို့လည်းခေါ်ပါတယ်အဲ့ဒီလိုဝင်ကြနေမယ်ဆိုရင်ဘာဖြစ်လာမလဲအဲ့တော့ဒီပေါ်မှာရှိတဲ့အခုံးအခုံးကြီးပေါင်းပြီးတော့ပိုခုံးတဲ့အခုံးကြီးတစ်ခုဖြစ်သွားပါမယ်အခွက်အခွက်ချင်းပေါင်းပြီးတော့ပိုခွက်တဲ့အခွက်တစ်ခုဖြစ်လာပါအဲ့ဒါဆိုဒီနှစ်ခု interference ထပ်ပြီးတော့ရလာမယ်အကျိုးဖြင့် line ဟာနော်မူလထဲပို၍ခုံသောမူလထဲပို၍ခွက်သောတနည်းပြောလို့ရှိရင် amplitude ပိုများသော line များဖြစ်ပါလိမ့်အဲ့ဒီလို line မျိုးကိုအဲ့လိုမျိုးထပ်တဲ့မျိုး constructed လို့ခေါ်မှာပါအခု destructive တဲ့ဒုတိယပုံကိုကြည့်ပါမယ်ဒီမှာလဲ line နဲ့ line ပါပဲသို့တော်လည်းဒီအောက်ကပုံမှာရှိတဲ့ line line ရဲ့အနေထားကဒီပထမအုပ်ဆုံးအပေါ် line ကအခုံးပိုင်းမှာရှိတော်လဲအောက်က line ကအခွက်ဖြစ်နေပါတယ်နောက်တစ်ခါအပေါ် line ကခွက်သွားတဲ့အချိန်မှာအပေါ် line ကအောက်က line ကပြန်ခုံးသွားပါတယ်အဲ့ဒါဆိုဒီတိုင်းတစ်ခုပေါင်းသွားရင်ဘာဖြစ်မလဲဒီအပေါ်ကအခုံးနဲ့အောက်ကခွက်နဲ့ပေါင်းပြီးတော့သူကပိုခုံးလာမှာလားပိုခွက်သွားမှာလားသူကအခုံးခွက်နဲ့ပြီးတော့ပြေသွားမှာဖြစ်ပါအဲ့လိုမျိုးဖြစ်သွားရင်တော့သူကို amplitude ကသေးသွားမှာ line ကအားပြော့သွားပြက်ပြဲသွားမှာဖြစ်ပါအဲ့ဒီအမှုလိုက်ထပ်တာမျိုးကို destructive လို့ခေါ်မှာပါဒါကြောင့်မလို့အပေါ်ပုံကိုကြည့်ပါမယ်ခုဒီမှာကြည့်ပါအဲ့တော့ဒီမြင်းကြောင်လေးတွေဂျားထဲမှာရှိတဲ့အပေါ်ပုံမှာကြည့်ရင်အခွက်ခွက်ချင်းအခုံးခုံးကြီးကိုက်ညီနေတာတွေ့ပါမယ်သို့သောအောက်ကပုံမှာတော့ destructive ရဲ့ပုံမှာတော့အပေါ်ကခွက်စင်မှာအောက်လိုင်းကခုံးနေပါတယ်အပေါ်လိုင်းကခုံးစင်မှာအောက်လိုင်းကခွက်နေပါဒါဟာလိုင်းအပေါ်တစ်ခုနဲ့တစ်ခုနဲ့လွဲနေတာဖြစ်ပါအဲ့လိုဖြစ်လို့ရှိရင်ဒါပထမပုံအတွက် constructive interference အတွက်အခွက်အခွက်ချင်းအခုံးအခုံးချင်းကိုက်ညီနေတာဝင်ကြတယ် in phase လို့ခေါ်ပါတယ်အဲ့ဒီအချိန်မှာရရှိလာမဲ့ resonance ဒီမူလလှိုင်းထက်ပို၍ amplitude များသောလှိုင်းဖြစ်လာမှာဖြစ်ပါတယ်အသံလို့ပြောရင်တော့ဒီလှိုင်းဟာအသံကျဲလာမှာဖြစ်ပါတယ်အလင်းလှိုင်းလို့ပြောရင်တော့ဒီလှိုင်းဟာအလင်းဟာပို့ပြီးတော့တောက်ပလာမှာဖြစ်ပါတယ်အဲ့ဒါဆိုရင်ဒုတိယပုံ destructive interference ကိုကြည့်ပါမယ်အဲ့တော့ဒုတိယပုံ destructive interference မှာသူကအပေါ်လိုင်းကခွက်နေစင်မှာအောက်ကလိုင်းကခုံးနေတာကိုတွေ့ရမှာဖြစ်ပါတယ်ဒီအောက်ပုံကိုကြည့်ပါဒုတိယအပေါ်လိုင်းကခွက်နေပါတယ်အောက်ကလိုင်းကခုံးနေပါအဲ့လိုမျိုးကိုဂွင်လွဲနေတာလို့ခေါ်ပါတယ် auto phase လို့ခေါ်ပါတယ်အဲ့ဒီချိန်မှာရလာမဲ့ resonance ဒီမူလရှိတဲ့လိုင်းထက်ပိုပြီးတော့ amplitude ငယ်တဲ့လိုင်းလေးတိုင်းကပြေသွားမှာဖြစ်ပါအဲ့လိုဖြစ်သွားရင်သူက amplitude ညော့နေသွားပါမယ်အသံလို့ဆိုရင်တော့ဒီ line line ပေါင်းပြီးတော့ရလာတဲ့အသံဒီမူရင်းအသံထက်
tu vas tôt ou mal pis bah le tu vas alors then decrease amplitude bah then ils sont au voilà on me dit ouais moula t'es tôt ou mal pis bah le lens ou non lens y en a mais il pue ou mal pis bah le alors d'aller les débuts sur y alors non ma chérie b frequency j'en veux pas alors d'y a ma b sur la débuts bah b sur la ga alors ni ma chérie audio b sur la pis bah le alors audio b b sur la bah le alors tôt like j'ai like ဖြစ်သွားတာပါအသံတိုးလိုက်ကျေလိုက်ဖြစ်ဖို့ဆိုရင်ကျွန်တော်တို့ရှေ့မှာပြောခဲ့တဲ့အသံအတိုးကျန်တဲ့ပတ်သက်ပြီးခုနကလိုင်းထက်တဲ့ပုံစံနဲ့တစ်ခုကြည့်ရအောင်ပါ amplitude တိုးလိုက်ရင်အသံကကျဲလာမှာဖြစ်ပါတယ်အမ်ပလီကျူဒါရော့သွားမယ်ဒီစတရက်အင်တာဖီယရန့်ဖြစ်မယ်ဆိုရင်အသံကတိုးသွားမှာလို့သိခဲ့ပြီးဖြစ်ပါတယ်အဲ့ဒါဆိုရင်အခုဒီမှာရှိတဲ့ b amplitude နည်းလိုက်များလိုက်ဖြစ်တာဖြစ်ပါတယ်အမ်ပလီကျူဒီများလာတဲ့အချိန်မှာသူကအသံကလောက်ကျဲလာပြီးတော့အသံဒီအမ်ပလီကျူနည်းသွားတဲ့အချိန်မှာအသံကတိုးသွားတာဖြစ်ပါတယ်အဲ့တော့ဒီအမ်ပလီကျူတွေနည်းဖို့များဖို့ဒီလိုင်းနှစ်လိုင်းထပ်ရမှာဖြစ်ပါတယ်အဲ့တော့လိုင်းနှစ်လိုင်းထပ်တဲ့အခါမှာတစ်စက္ကန့်အတွင်းမှာအသံတိုးလိုက်ကျဲလိုက်ဖြစ်သွားတဲ့အချိန်ရေအတွက်ကိုမှာ beat frequency ကိုပြောတော့မယ်ဆိုရင်သူဟာဘာဖြစ်ရမလဲဆိုအသံလိုင်းနှစ်လိုင်းဖြစ်ရပါအဲ့ဒီအသံလိုင်းနှစ်လိုင်းတစ်ခုနဲ့တစ်ခုထက်တဲ့အခါမှာသူဟာ အခုရောစက်ခြင်းဖြင့်ကြားရမယ့်အသံစီးအသံစီးတိုးလိုက်ကျလိုက်ဖြစ်ရမှာဖြစ်ပါတယ်ဒါလေးမှာဒီလိုဖြစ်လာဖို့အတွက်ဆောင်းဝေ့ကနှစ်ခုလိုပါတယ်အဲ့တော့အဲ့ဒီဆောင်းဝေ့နှစ်ခုပေါင်းတဲ့အခါမှာဘယ်လိုဆောင်းဝေ့တွေ interface ပေါင်းဆက်ပြီးဖြစ်ရမှာလဲဆိုရင်1 to 2 soundwave of equal intensity amplitude အပေါ်လိုင်းနဲ့အောက်လိုင်းနဲ့တစ်ခုကြီးပါမယ်ဒီအပေါ်မှာမရောစက်ခင်ကလိုင်းလေးနှစ်ခုပါသူတို့ဟာ intensity 2တယ်တနည်းပြောရင် amplitude 2လာဖြစ်ပါတယ်အဲ့ဒီနှစ်ခုက but slightly different frequency သူတို့ကချိန်နှုန်း frequency နည်းနည်းလေးလွဲပါအဲ့လိုင်းနှစ်ခု interface ဆိုတော့ပြောတဲ့interference လိုင်းထက်သွားတဲ့အချိန်မှာ the resonant wave ရရှိလာမယ်လိုင်းအောက်ကလိုင်းအပြရောက်မှာ wave is a pass disturbance with a beat frequency သူကနော်ဒီမှာလိုင်းပြက်ကလေး pass လေးတွေတစ်ခုချင်းတစ်ခုချင်း disturbance ထပ်ပြီးရလာမယ်ကောင်းစီ with a beat frequency သူကလိုင်းကဒီ amplitude ကကြီးလာလိုက်သေးသွားလိုက်ဆိုတော့ beat အဲ့ဒီချိန်နှုန်းနဲ့သူကထပ်မှာဖြစ်ပါတယ်အဲ့ဒါလေးကို beat frequency လို့ခေါ်မှာဖြစ်ပါတယ်ဒီအောက်ကပုံလေးမှာကြည့်ရအောင်ပါအဲ့တော့ဒီအောက်ကပုံလေးမှာကြည့်မယ်ဆိုရင်အခုအပြာရောင်နဲ့ပြထားတဲ့နေရာပါအဲ့တော့ဒီမှာလိုင်းနှစ်လိုင်းဒီမှာ 2 way ရှိပါတယ်ဒီမှာတော့အောက်မှာပြထားပါတယ်အဲ့ဒီနှစ်ခုထပ်ပါမယ်ထပ်တဲ့ခါမှာဒီလိုင်းနှစ်လိုင်းဟာဒီအောက်မှာရှိတဲ့လိုင်းနှစ်လိုင်းဟာ အနည်းအမြင့်တူပါတယ်သူကအီကွယ်အမ်ပလီကျူဖြစ်ပါတယ်တနည်းပြောရင်အီကွယ်အင်တက်စတီပါဒါပေမဲ့ဒီလိုင်းနေမှာဒီလိုင်းလျရေအတွက်ကိုရည်ကြည့်မယ်ဆိုရင်ဒီအပေါ်ကောင်က22လောက်ရှိပြီးတော့အောက်ကောင်က20လောက်ရှိမှာဖြစ်ပါတယ်အဲ့တော့အဲ့ဒါဆိုရင်သူ့ရဲ့ frequencyကအဲ့လိုလွဲနေတဲ့ကြောင့်ဒီမှာလိုင်းတစ်ခုထပ်တဲ့အခါမှာ destructive interference by amplitude ယောနေသွားတဲ့အနေထားကိုတွေ့ရမှာဖြစ်ပါတယ်နောက်တစ်နေရာကိုကြည့်ပါမယ်နောက်တစ်နေရာကအခုအပြာရောင်နဲ့ပြတဲ့နေရာပါဒီနေရာမှာကြည့်မယ်ဆိုရင်ပထမ line နဲ့ line first wave နဲ့ second wave တို့ဟာဒီတက်တဲ့အပြာရောင်တက်တဲ့နေရာမှာကြည့်ဟောဒီအပေါ်ကလိုင်းကလည်းအခုံးမှာအောက်ကလိုင်းကလည်းအခုံးမှာအခုံးအခုံးချင်းဖြစ်နေပါတယ်အဲ့ဒါကြောင့်သူ့ constructive interference ဖြစ်ပြီးတော့သူ့ရဲ့ amplitude ကမူလလိုင်းအနေထက်ပိုကြီးမားတဲ့ amplitude ရလာမှာဖြစ်ပါတယ်အဲ့လို ရောစက်ချင်းအဖြစ်ဒီမှာဖြစ်ပေါ်လာတဲ့ resonant sound waves ကိုကြည့်မယ်ဆိုရင် amplitude နည်းလိုက်များလိုက်ပြန်နှဲသွားလိုက်ပြန်များလာလိုက်ဖြစ်နေတာကိုတွေ့ရပါမယ်အဲ့ဒီလိုနည်းလိုက်များလိုက်ဖြစ်နေရင်အသံကိုဘယ်လိုကြားရမှာလဲဆိုရင် amplitude နည်းတဲ့အချိန်မှာအသံကတိုးသွားပါတယ်အမ်ပလီကျူများလာတဲ့အချိန်မှာအသံကကျဲလာမှာဖြစ်ပါတယ်အဲ့ဒါဆိုရင်ဒီကြားတဲ့အသံတစ်ခုစီသူ့ရဲ့အသံကတူးဆိုပြီးတစ်ဆက်တည်းကြားရတာမျိုးမဟုတ်ဘဲနဲ့သူက
ตัวไล่เจไล่ตู้ဆိုပြီးတော့အဲ့ဒီလိုကြားမှာဖြစ်ပါတယ်အဲ့ဒါမျိုးအတန်တိုးလိုက်เจไล่ဖြစ်တာကိုဘီလို့ခေါ်ပြီးတော့တစ္ဆကံအတွင်းမှာဖြစ်တဲ့နံပါတ်ဆိုဘီတိုးလိုက်เจไล่ဖြစ်တဲ့အချိန်ရွတ်ကူမှာဘီဖရီကွန်စီလို့ခေါ်မှာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့အခုဒီမှာဘီဖရီကွန်စီရဲ့ differences between two sources မူရင်းအတန်ဖြစ်ပေါ်နေတဲ့အတန်လိုင်းတစ်ခုမှာရှိတဲ့ချိန်နှုန်းများရဲ့ frequency များရဲ့ difference ခြားနာခြင်းပဲဖြစ်ပါတယ် the number of beats per second or